ဆရာဝန်တယောက်ဆုံးရှုံးနေပေါ့အဲသူမိဘတွေစာရင်နာလိုက်တာလို့အဲ့လိုတချို့ဆိုဆဲထားရလဲပါတယ်ပေါ့နော်ကျွန်တော်ရိုက်တဲ့နေရာတွေကတကယ်ဟိုပဲအဲ့ရဲနေကန်ရှိတာဟိုနေကန်เนี่ยတော့ဦးလေးတွေကပြောအဲ့နေရာတွေမသွားနဲ့အန်တရရှိတယ်ဒါပေမဲ့အဲ့နေရာတွေကိုတကယ်သွားကြည့်လိုက်တဲ့နေအဲ့နေရာတွေမှာတကယ်မိုက်တာလေအော်ဒီခွန်ကြီးတွေဟိုမိပစ်ကြိုတဲ့ကျမတို့တဲ့စင်ဒီအဲ့ဒါတချို့နေရာတွေရွှေအစ်စ်နဲ့လောက်တာလေပေါ့နော်အဲ့လိုလှေကြီးတွေအဲ့အဲ့နာတွေကျွန်တော်ရိုက်တယ်အဲလူတွေတတိထားမိရတယ်များများမှာကျွန်တော်စားပြီးတတိထားမိကြတယ်ရှေ့မှာဆိုလဲဓမ္မဥလာသပေါ့နော်ကျွန်တော်ပထမဦးဆုံးဓမ္မဥလာသနဲ့ကျွန်တော်ဒီလောကတွေကိုစားဝင်ခဲ့တယ်အဲ့မှာဆိုလဲပြီးခဲ့တဲ့ Star Wars မှာဒါဇကာရောတော့တယောက်ဆောင်နေနေရောဇကာတင်ထဲမှာတော့ရွေးချယ်ခြင်းခံခဲ့ရပေါ့နော်ဒါပထမဦးဆုံးစားတဲ့ချီလန်းနေပြီးရွှေကြူပါခဲ့တယ်အဲ့လိုလေးတွေမှာတော့တက်နိုင်တယ်မျိုးကျွန်တော်လုပ်တယ်အဲဘယ်လိုမျိုးအားရကျင်နှံမှုရှိလဲကျွန်တော်အနေနဲ့ပြောနိုင်တာကတော့နှောင်းကကျွန်တော်ဒီဟိုအလုပ်တစ်ခုပေါ့နော်ဒီအနုပညာအလုပ်တစ်ခုလုပ်တော့မယ်ဆိုဘယ်လိုစိတ်ထဲမှာရှိသမျှဟိုကုသဉာဏ်နဲ့ရှိသမျှပေါ့နော်ကျွန်တော်အဲ့ဒီအချိန်နှောင်းကလုပ်တဲ့ဟာဒီလိုအပ်တာတွေရှိရင်ရှိလိမ့်မယ်ဒါပေမဲ့အဲ့ဒီအချိန်မှာကျွန်တော်လုပ်တတ်တာအဲ့ဒါအကုန်ပဲအဲ့တော့တခါလေးကျကျွန်တော်ကြံ့ကြာပြီးတော့မှထွက်လာတာတွေရှိရပေါ့နော်အမပြီးခဲ့တဲ့ဒုံတစ်ပတ်ကိုတော့ဆိုရဲကားလေးထွက်ရိုက်ထားသူကျွန်တော်တနည်းကြော်လောက်ကြာပြီအဲအဲ့ဒီအကြောင်းလေးလဲဒါတိုက်ဆိုင်တော့ပြောရမယ်ဆိုလို့ရှင် channel ကကျွန်တော်တို့ကို9ဝက်စာဇလန်းနေကျွန်တော်မကြာခဏရိုက်တယ်ပေါ့နော်ကျမရဲ့အသိပညာပေးလေးလည်းပါတယ်အစုံမဲ့ပါတယ်အမကျွန်တော်ရဲ့စကားပြောပြတဲ့အခါမှာဒီတရေတစီတွေအကြောင်းရိုက်ကြမယ်ဆိုတော့ဖြစ်တော့တပုတ်ရိုက်လိုက်တယ် OK တယ်9ဝက်ပြီးသွားတယ်နောက်တပုတ်ရိုက်တဲ့မှာကျွန်တော်ဇက်တင်တယ်သူဖြစ်ရမှန်းလည်းဖြစ်ရအောင်မယ်အဲ့တော့ရှေ့တဘုတ်ကလည်းကျွန်တော်တို့ဘေးအိမ်မှာဖြစ်ခဲ့တဲ့ဟာကိုကျွန်တော်ပြန်ရိုက်တယ်အဲ့ဒီနာမည်နဲ့အတိုင်းပဲပြန်ရိုက်တာပေါ့နော်အဲ့တော့နောက်တစ်ခုကဇက်ကိုတင်လိုက်တဲ့ခါမှာသူတို့သဘောကျတယ်သဘောကျတော့တဏ္ဍာရီစာရိုက်လို့ပြောတယ်ကျွန်တော်နိုင်ဝက်စာဖြစ်လဲကျွန်တော်တကယ်ကရုံးတုံးမှာရတယ်လုံးမဲ့ပေါ့နော်အဲ့တော့တဏ္ဍာရီရိုက်ဆိုโอเคရိုက်ကြမယ်ဆိုပြီးတော့စီစဉ်ရင်းနဲ့ကျွန်တော်ကဘာဖြစ်သွားလဲဆိုကျွန်တော်လောဘကြီးသွားတယ်ရိုက်တဏ္ဍာရီခွဲရိုက်မယ်ကျွန်တော်အဲ့လိုပေါ့နော်အခု limit လောက်ထားတဲ့ budget ပဲထုတ်ပေးကျွန်တော်ဟိုကိုကားဖြစ်တဲ့အတွက်ကောင်းအောင်ရိုက်မယ်ဆိုပြီးတော့စီစဉ်ရိုက်လိုက်တယ်ရလေတဲ့ခါမှာအဲ့လိုမမျော်လင့်မဲနဲ့ပေါ့နော်ဒီ shooting manager ကိုလည်းကျွန်တော်ပြောထားတယ်ဟိုဒီကားကိုကျွန်တော်ကောင်းကျင်တယ်အဲ့တော့ကျွန်တော်ဆင်းနေလာလာမပြနဲ့တော့ရိုက်လိုက်တော့မှတ်သားထားလိုက်ဆိုပြီးတော့ကျွန်တော်ပြောလိုက်တယ်ပေါ့နော်ဒီတည်းမှာ3-5သိန်းလောက်တော့ငါဆက်ရမယ်ထင်တယ်ဆိုပြီးတော့ပြောလိုက်တယ်လောမှာ shooting နဲ့ပြီးတော့ဆင်းစားကြီးရောက်လာအဲ့လိုပေါ့ကိုသိန်းကျော်လာလာမယ်အဲ့လိုပေါ့နော်ဆိုတော့ကားကောင်းမှုအတွက်ကိုပဲကျွန်တော်အဲ့လိုထားလိုက်တာ teacher တော်မှမပြောဘူး teacher တော်မြင့်ခံကဦးစီးပြီးရိုက်တာဟိုပြောရရှင်ဩကိုသူပဲဆက်ရတယ်ဆိုလို့ရှင်တော့စိတ်မကောင်းဖြစ်နေမှာသူ channel ရလဲသူလည်းမတောင်းဆို channel ရလဲသူတို့ limit လောက်ထားတဲ့ quality လောက်ပဲသူတို့မျောလင့်နေအချိန်ကုန်လဲအဲ့လောက်ပဲပေါ့နော်ဒါပေမဲ့အဲ့လိုလေးရိုက်လိုက်တဲ့အခါမှာကပူကောင်းသွားတယ်အဲ့တော့နောက်ပိုင်းမှာလဲကျွန်တော်ဟိုသူတို့မတောင်းဆိုဘဲနဲ့ဒီ subtitle တွေထိုးတယ်အဲ့လိုပေါ့နော်စင်းကြီးပူကောင်းအောင် GTD ပူသုံးတယ် solid jet တွေအဲ့လိုမျိုးပေါ့နော်အဲ့လိုသုံးပြီးရိုက်လိုက်တဲ့အခါမှာကျွန်တော်အခု trailer လေးတင်လိုက်တဲ့အခါမှာလူတွေကအဲရုပ်ရှင်လားပေါ့နော်ဘယ်တော့ပြမှာလဲအဲ့လိုမျိုးလေးဟိုလာလာမန့်ညကျွန်တော်ဟိုအញ្ញံပီတိဖြစ်ရတာပေါ့နော်ကိုရိုက်ထားတဲ့ကားလေးကလူမျိုးလေးသူတို့အတွက်မြင်တယ်ဆိုတော့အဲ့ဒါလေးလည်းကျွန်တော်ထွက်ဖို့အတွက်ပြင်ဆင်နေတယ်ပြင်ဆင်နေရကြဘလို့ဖြစ်သွားလဲဆို channel ပြလိုက်တဲ့ခါမှာသူတို့ကအဲဒါလေးဒီတိုင်းပြလိုက်ရမှာသူတို့နှမျောသွားတယ်အဲ့တော့သူတို့ကအပိုင်းကြီးခွဲပြီးတော့ mini series လေးလုပ်ကြမလားဆိုကျွန်တော်နိုင်ဝက်ထပ်တိုးဖို့လုပ်တယ်အဲ့ဒီအချိန်မှာအခု covid ဖြစ်သွားတော့ကျွန်တော်တို့ကမတိုးနိုင်တော့ဘူးเนาะအဲ့တော့ကျွန်တော်သူတို့ပြောထားတယ်ကျွန်တော်ဒီတိုင်းပဲပြပေးပါဘာလို့လဲဆိုတော့ဒီတချို့ပရိသတ်တွေဆိုအခုလက်ဒီ profile picture လေး change ပြီးတော့သူတို့မှာဝင်ရနေကြပြီတော့ဘယ်တော့ပြမှာလဲဆိုရင်ကျွန်တော်အရင်အားနာတယ်သူတို့လေအဲ့တော့ဒီတိုင်းလေးပဲပြပေးပါလို့ကျွန်တော်တောင်းဆိုထားတယ်အဲ့တော့ဒီတိုင်းလေးပဲပြဖို့အစီအစဉ်တော့ရှိပါတယ်အဲ့အဲ့ဒါလေးလည်းမကြင်ကြည့်ရမှာပါဟုတ်ကဲ့ channel မီရပေါ့ဟုတ်တူရောက်နေကြောက်နေတယ်တူရောက်တယ်ဟိုကြောက်ဘူးအဲ့လိုရှိတယ်ခါဘူးမကြောက်ဘူးညာဘူးလူဆိုင်အောင်ပါတယ်ကျွန်တော်ကြောက်တယ်ကြောက်တယ်ဒါပေမဲ့အလုပ်လုပ်ရင်ကျွန်တော်မကြောက်တော့ဘူးဘာလို့လဲဆိုကျွန်တော်အဲ့လိုပေါ့နော်ဒါတိုင်တယ်ထားတယ်ပေါ့နော်ကိုယ်ကအနှောက်အယှက်မပေးပါနဲ့ဒါလည်းကိုယ်လည်းဒါမယူမတည်လောက်တာမဟုတ်ပါဘူးပြန်ကျွန်တော်အဲ့ဒီရိုက်တော့ဆိုရင်ဒီ trailer တွေမှာလည်းပါတယ်ပေါ့နော်အဲ့ဒီကျွန်တော်ရိုက်တဲ့နေရာတွေကတကယ်ဟိုပဲအဲ့ရက်နေကန်ရှိတာဟိုနေကန်เนี่ยတော့ဦးလေးတွေကပြောအဲ့နေရာတွေမသွားနဲ့အန်တရရှိတယ်ဒါပေမဲ့အဲ့နေရာတွေကိုတကယ်သွားကြည့်လိုက်တဲ့နေအဲ့နေရာတွေမှာတကယ်မိုက်တာလေအော်ဒီခွန်ကြီးတွေဟိုမိသက်ကြိုတဲ့ကျမတို့တဲ့စင်တွေအဲ့ဒါတချို့နေရာတွေရွှေအစ်စ်နဲ့လောက်တာလေပေါ့နော်အဲ့လိုလှေကြီးတွေတို့အဲ့နေရာတွေကျွန်တော်ရိုက်တယ်အဲ့ဒီအပစ္စည်းတွေယူတယ်တချို့ကဆိုခွဲပြစ်တယ်အဲ့လိုမျိုးစုံတို့ဒါပေမဲ့ကိုကကျူတော့တောင်းပန်ထားတာဒါကျွန်တော်တို့ကအယူတည်ပေးတာအယူတည်ပေးပါတယ်ပေါ့နော်ဒါနှောက်ဆက်တာလည်းမဟုတ်ပါဘူးစော်ကားလည်းမဟုတ်ပါဘူးဆိုအဲ့လိုတွေပြောပြီးရိုက်တာဖြစ်တဲ့အတွက်အဲ့လိုအနှောက်ဆက်တော့မရှိခဲ့ဘူးအင်ရခွေလေးအဲ့လိုစုံတာပေါ့နော်တိကြတယ်ဘာလို့လဲဆိုတော့ကျွန်တော်အဲ့ခွေလေးကကျွန်တော်တားချက်တာအဲ့လိုနည်းနည်းမိုးလင်းလာပြီဆိုရင်ကျွန်တော်လာလာနှိုးတယ်နှိုးရင်ကျွန်တော်သူ့ကိုဂျောပူးပြီးတော့အဲ့လိုအင်ရောက်ထက်ကိုဆင်းတာပေါ့အဲ့ခွေလေးက
ကားတိုက်စိုက်ကယ်တိုက်ခံရတာအဲ့ဟိုဘက်အိမ်ကိုသွားဟိုဘက်အိမ်ကနေအဲ့လို၆ထုလိုက်တော့သူကကြောက်ပြီးတော့လမ်းကိုဖျက်ကူမှာသူစိုက်ကယ်တိုက်တော့အဲ့လိုမျိုးလုံးအမျိုးဟာဖြစ်ပြီးတော့လေကျွန်တော်သူ့စီကန်မှာသွားပြတယ်အဲ့ချိန်မှာဆုံးသွားတယ်ညာဘက်လောက်ကျဆုံးသွားပါဘောနော်အဲ့ခွေးလေးမှာကျွန်တော်ခြူလေးတက်ပေးထားတယ်ဘောနော်အဲ့ဒီကအဲ့ခွေးလေးဆုံးပြီးတော့တရချားလောက်မှာကျွန်တော်အဲ့လမ်းကြားလေးတို့သူ့နဲ့ចောင်းနေကြလမ်းကြားလေးတို့အဲ့လမ်းကြားလေးတော်တော်မှောင်နေအဲ့လမ်းကြားသူဖျက်သွားတဲ့ချိန်မှာနောက်ကနေမြင်လိုက်ရတယ်သူ့ကိုဘောနော်နောက်ကမြင်လိုက်ခြူလေးလည်းပါတယ်ပြီးတော့ဟိုတခြားလမ်းမေးခွေးနဲ့မှားစရာပုံစံမျိုးလည်းမဟုတ်ဘူးဘောနော်နောက်ကမြင်လိုက်အဲ့ဒီမှာပျောက်သွားတယ်အဲ့လိုတခြားခွေးတွေလည်းမရှိဘူးအဲ့နန်ကြာလေအဲ့ဒါလေးတော့ဂျုံကူတယ်ဘွားမှာအဲ့လောက်ပဲဘယ်လိုမျိုးတခြားစိတ်ဆွဲပြီးအိမ်မက်မက်တာမျိုးတွေပါတော့ရှိတယ်အဲနောက်ထူကြရတခုဆိုလို့အဲ့လိုမျိုးလေးကျွန်တော်တခုခုဆိုလို့ကျအိမ်မက်လေးတွေအဲ့လိုမက်တွေရှိတယ်အဲ့လိုအိမ်မက်တခုတခုဖြစ်တော့မယ်ဆိုတော့အိမ်မက်မက်တာဥပမာလက်မှာဆိုလို့ကျွန်တော်ခိုင်းမိတယ်ခုနှစ်ချက်ချက်ဝါတယ်အဲ့နေ့မတိုင်ခင်ကဆိုကျွန်တော်ဗာမက်လဲဆိုတော့အဲ့လိုငွေတွေတို့ခွေးတွေတို့အဲ့လိုကျွန်တော်ကြိုက်တယ်အဲ့လိုမက်တယ်ကျွန်တော်ကိုအပြင်မှာကိုကိုရိုင်းခွေးမွေးတဲ့လူဖြစ်တဲ့တော့ခွေးမကြောက်ဘူးခွေးတွေကတော့ခွေးမွေးတဲ့လူဆိုသိတယ်သူတို့အန်တရာမပြုတ်ပါဘောနော်အိမ်မှာတမခွေးတွေကိုကိုအရန်ကြိုက်နေလို့ဆိုကျွန်တော်အိမ်မှာမှန်းသိတယ်အဲ့လိုပေါ့နိုးလာရတယ်ဒီလက်မှာအဲ့လိုအနီးဆက်လေးနှစ်ဆက်ပေါ့နော်အဲ့လိုလေခွေးကြိုက်တဲ့အတန်းအရာလူမျိုးလေးဖြစ်တယ်အဲ့နေ့ပဲညပဲတရက်ဆိုင်လက်ခွန်ခုနှစ်ချက်ချုပ်လိုက်နခုကလေးကကျွန်တော်မှာတိုးဆောင်လုပ်မယ်ဆိုစိတ်ကရှိပြီးသားအာဆရာဝန်လုပ်ကိုကကျွန်တော်ကအင်တာဗျူးတွေမှာလည်းကျွန်တော်များသောဖြည့်တယ်ဒါပေမဲ့အခုတည်းထိဘာလို့ကျွန်တော်တို့မသိတဲ့ပြဿနာတွေအများကြီးရှိသေးတယ်။အဲဒီကအများကြီးမသိရဘူးလေအများကြီးရှိသေးတယ်။အဲ့တော့အတိပိသားတွေမှာတချို့တွေသိချာမသိဘူး။အမှ comment တွေဆိုကျွန်တော်အများနဲ့ဖတ်တယ်။အဲ့လိုအဖတ်ကောင်းလို့လည်းဦးမျက်စိတလုံးတော်တော်ထိနေ။ဒီဘက်မျက်စိလေးထိနေ။အဲ့တော့ဘာတွေတွေ့ရလဲဆိုလို့ရှိရင်ဆရာဝန်တယောက်ဆုံးရှုံးနေပေါ့။အဲသူမိဘတွေစာရင်နာလိုက်တာတို့အဲ့လိုတချို့တွေဆိုဆဲထားရလဲပါတယ်ပေါ့နော်။အဲ့လိုအစုံမဲ။ဒါမဲ့ကျွန်တော်သူတို့ကောင်းအောင်မပြန်ရှင်းပြတယ်။ဘာလို့ဆိုကျွန်တော်ကဒီလိုဆရာဝန်လောက်တာလုပ်မယ်ဆိုလို့ရှိရင်ကျွန်တော်ကဒီအသိပညာပေးဘက်ကိုလုပ်ချင်တာ ਉਹ အဲ့တော့ဟိုများသောအားဖြင့်လူတွေရဲ့အမြင်မှာဆရာဝန်ဆိုစိတ်ထွက်ကန်ရမယ်စီကန်းထိုင်ရမယ်အဲဒီလိုပဲပေါ့ဘယ်မှာတာဝန်ကြရလဲဒါအချက်ကတည်တဲ့အသိပေါ့နော်ဒါပေမဲ့တကယ်တမ်းဆရာဝန်တွေမှာကာကွယ်ပိုင်းနေရှိတယ်တင်ကြားရေးပိုင်းနေရှိတယ်ကျွန်တော်ကျောင်းထဲမှာပြန်တင်ကြားတဲ့အပိုင်းနေရှိတယ်ကာကွယ်တဲ့အပိုင်းနေရှိတယ်ဒါပေမဲ့တော်တော်များများအဲ့ဒါကိုဟိုမမြင်ကြဘူးပေါ့နော်ကျွန်တော်ကကာကွယ်ရေးပန်းကိုသွားကျင်တာအဲ့တော့ကျွန်တော်သာတာမန်ဆရာဝန်တယောက်ဆိုလို့ရှိရင်ကျွန်တော်လူတွေအများကြီးကိုကျွန်တော်ပြောနိုင်မှာမဟုတ်ဘူးအခုလို့အနုပညာလုပ်တဲ့အခါမှာကျွန်တော်လူတွေအများကြီးကိုပြောနိုင်တယ်အခုလို့မီဒီယာနဲ့ကျွန်တော်ထိတွေ့ပြောနိုင်တာဖြစ်တဲ့အတွက်ကျွန်တော်တို့ကအရန်ကောင်းတဲ့နှစ်ခုလုံးအဆင်ပြေနိုင်တဲ့နည်းလမ်းပေါ့နော်ကျွန်တော်လုပ်ချင်တဲ့အနုပညာလေးလုပ်လို့ရတယ်အနုပညာလုပ်နေရင်လည်းကျွန်တော်အသိပညာတွေအများကြီးပေးလို့ရတယ်ဒါကဟိုဆုံးရှုံးသွားတာလည်းမဟုတ်ဘူးပေါ့နော်ဆရာဝန်တယောက်ဆုံးရှုံးသွားတယ်ဆိုတော့ဟိုအဲ့စိတ်လည်းမဖြစ်ဘူးပေါ့နော်အဲ့အတွက်ကျွန်တော်ဒီလမ်းကိုရွေးချယ်ခဲ့တာပါအဲ့တော့ကျွန်တော်မိပါတယ်လေအမေကိုတော့တော်တော်စီယုံခဲ့ရတာပေါ့နော်ရှေ့ကာလမှာတော့ဆရာဝန်လုပ်စေခြင်းတဲ့အတွက်အမေမျိုးစုံပြောတယ်ဒါပေမဲ့ကျွန်တော်လည်းခေါင်းမမာနဲ့ဒီလမ်းကိုရွေးချယ်ခဲ့တယ်ဒါပေမဲ့အခုနောက်ပိုင်းမှာတော့အမေကလက်ခံတော့ပါ